ฮัลโหลมิงลาบะทีนี้อเปียมาณีตาเลยบ่เนาะณีตาเลยสรุปว่าฉันเอาอเปียถั่วพี่แล้วทีนี้บล็อกเอาเปียขึ้นมาเลยณีตาล้นๆกูบ่กูน่ะบ่มีอ่ะเด้อไอ้တော့ဒီ vlog มาကျွန်တော်ဘာကြောင်းပြောခြင်းလဲဆိုတော့ vlog ဆိုတာပါလဲပေါ့เนาะအပြင်မှာငှက်တန်လေးတည်းနည်းနည်းရှိတယ်အားရသိခံပြီလားဟဲ့ဟဲ့ငါ vlog ရိုက်နေတော့အဲ့တော့အခုတော့ stay home လုပ်နေကြရဆိုတော့ online မှာပဲအချိန်ကြီးကုန်ကြရပေါ့เนาะ Facebook ပို့ပြီးတော့အချိန်ကုန်ကြရပေါ့အဲ့တော့နောက်ပိုင်းဒီမှာ vlogger တွေများလာတယ် vlogger ဖြစ်ချင်တဲ့လူတွေများလာတယ်အဲ့တော့ကျွန်တော်ကလည်း page မှာလာလာမေးကြတယ်vlog vlogger ဖြစ်ချင်တယ်ပေါ့နော် vlog ရိုက်ချင်တယ်ပေါ့နော်ဘာကင်မရာတွေဝင်ရမလဲဘာညာအဲ့လိုမြင်ကြတယ်အဲ့တော့အဲ့ဒီအကြောင်းเนี่ยကျွန်တော် now video မှာကျွန်တော်ပြောပါအောင်မယ်အခုကျွန်တော်တွေ့လေရှိတဲ့အမှားလေးတစ်ခုအကြောင်းအရင်ပြောမယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့ဟို video တိုင်းကို vlog လို့ခေါ်တယ်ပေါ့နော်ဟို video ဘယ် video မဆို review ဆိုလို့ရှိရင်လည်း vlog လို့ခေါ်တယ် unboxing ဆိုလည်း vlog လို့ခေါ်တယ်နောက်ပြီးတော့ tutorial တင်လို့ရှိရင်လည်း vlog လို့ခေါ်တယ်အဲ့လိုမျိုးဖြစ်နေရပေါ့နော်ဟိုကျွန်တော်မြင်တာကိုပြောတာပါအဲ့တော့ဒီအခေါ်ပေါ်မှားတော့တော်တော်များများကဒီ video creator အားလုံးကို vlogger လို့ထင်ပါတယ်တချို့ video creator တော်တော်များများလည်းကိုယ့်ဘာကို vlogger လို့ပဲသတ်မှတ်ကြတယ်အဲအဲ့တခုကနည်းနည်းလေးမှားနေရပေါ့နော်အဲ့တော့ vlog ဆိုတဲ့ definition ကဘာလဲပေါ့နော်ချက်ချကြည့်အောင် a vlogger တဲ့ a personal website or social media account where a person regularly posts short videos အဲ့တော့ so not definition အရာဆိုလို့ရှိရင်ဗီဒီယိုတိုင်းက vlog မဟုတ်ဘူးဒါပေမဲ့ vlog တိုင်းကတော့ video ဖြစ်ပါတယ်အဲ့တော့ vlog ဆိုတာ video အမျိုးအစားတစ်ခုဖြစ်ပါတယ် vlog ဆိုတာပါလေကျွန်တော်ခံယူချက်အရပြောမယ်ဆိုလို့ရှိရင် vlog ဆိုတာက personal ဆန်တယ်နောက်ပြီးတော့နည်းနည်းလေး script မပါဘဲနဲ့ unscripted သွားတယ်ဖြစ်တဲ့အချိန်လာမှမူတည်ပြီးတော့ကြုံတယ်လို့ content ရိုက်တယ်ပေါ့နော်ဒါကို vlog လို့ကျွန်တော်ကတော့ခံယူတယ်အဲ့တော့ဒီထဲမှာဘာတွေမပါဘူးလဲဆိုတော့ကျွန်တော်ဖုန်းနေ review လုပ်တာတို့ product တစ်ခု review လုပ်တာတို့ဒါတွေကိုကျွန်တော်တို့ vlog လို့မခေါ်ပါဘူး။ဘာဖြစ်ဆိုတော့ဒါတွေက review video, unboxing video, first impression video ဒါတွေဖြစ်ပါလေ။ vlog မဟုတ်ပါဘူး။ထုံနည်း၎င်းပဲပေါ့နော်။တစ်ခါကြာလို့ရှိရင်ကျွန်တော်ရဲ့ page မှာ how to ပေါ့နော်။ဒီဟာဒီပစ္စည်းကိုဘယ်လိုသုံးရလဲ။ဒါမှမဟုတ်ဒီ software ကိုဘယ်လိုသုံးရလဲ။ဆိုတော့ဒီ tutorial တွေ how to တွေအဲ့ဒါတွေကြာတော့လဲ vlog လို့မခေါ်ပါဘူး။အဲ့ဒါကြာတော့ tutorial video လို့ခေါ်ပါတယ်။အဲ့တော့ဒီလိုမျိုးဟိုသွားဒီသွားဟို angle ပြောင်းဒီ angle ပြောင်းနဲ့ topic တွေကိုပြောနေတာအဲ့တော့မဟုတ်တဏညာတဏညာသွားနေတာဆိုလို့ရှိရင်တော့ vlog လို့ခေါ်ရလို့ကျွန်တော်ယူဆပါတယ်အဲ့တော့တဏညာထဲမှာပဲထိုင်နေပြီးတော့စကားပြောမယ်ဆိုလို့ရှိရင်တော့ဒါ vlog မဟုတ်ပါဘူးအဲ့တော့ခီးသွားတဲ့ vlog ဆိုလို့ရှိရင်ဒါခီးသွားတယ်ကိုသွားနေတဲ့နေရာတွေကိုအကြောင်းပြောတယ်ကိုရောက်နေတဲ့နေရာအကြောင်းတွေပြောတယ်ပြီးရင်အဲ့လာတွေကို cinematic ခလာရုပ်ရှင်ဆန်ဆန်လေးလောက်အောင်ရိုက်တယ်ပေါ့နော်အဲ့တော့အဲ့လိုမျိုးဟာတွေဆိုလို့ရှိရင်ဒါ vlog လို့ခေါ်ပါတယ်အဲ့ကျွန်တော်ဘာကြောင့်ဒါတွေပြောနေရလဲဆိုတော့ vlogging ရဲ့အဓိကအချက်လေးကဘာလဲဆိုတော့ဒါမျိုးပေါ့နော်ကင်မရာကိုလက်တကမ်းမှာကင်ပြီးတော့စကားပြောတာကို vlog ရဲ့အနှစ်သာရတစ်ခုလို့ပြောရမယ်အဲ့တော့ကိုက vlogger ဖြစ်ချင်တယ်လို့ရှိရင်ဒီလိုမျိုးပြောနိုင်ရမယ်ပေါ့နော်ဆိုဒီလိုမျိုးပြောနိုင်ရမယ်ဆိုတာကကျွန်တော် scale ကိုပြောရလဲဟုတ်တယ်လို့မျိုး equipment ကိုလည်းပြောတာဖြစ်ပါတယ် equipment ဆိုတာကကိုယ့်စီမှာ vlog ရိုက်မယ်ဆိုလို့ရှိရင်ဒီလိုမျိုး vlogging လုပ်လို့ရတဲ့ကင်မရာနဲ့ lens နဲ့ရှိဖို့လိုတယ်ဒီလိုမျိုး lens တွေပေါ့နော် wide angle lens ဆိုခေါ်တယ်ဒါကကင်မရာနဲ့အနီးကပ်ရိုက်တာတော့မှလူတစ်ကိုယ်လုံးကို frame နဲ့ဝင်နိုင်တယ်ပေါ့နော်ဒီမျိုး lens ကို vlogging lens လို့ခေါ်ပါတယ်။အဲ့ဒါမရှိလို့ရှိရင်ထားပါတော့ဒီ lens အစားကျွန်တော်ကဒီလိုမျိုး 50mm lens ကြီးဝယ်ထားရသလိုရှိရင်ကျွန်တော်ဘလို့မှ vlog ရိုက်လို့အဆင်မပြေဘူးနော်။ကျွန်တော်မျက်နှာကြီးပြင်မြင်နေရဖြစ်ပါတယ်။အဲဒါပေမဲ့ဒီ lens ရဲ့ဆိုလို့ရှိရင်ဘာတွေရိုက်လို့ရလဲဆိုတော့ review video တွေဆိုရိုက်လို့ရပါတယ်။ reviewer ဖြစ်ချင်တယ်ဆိုလို့ရှိရင်ဒီ lens နဲ့အဆင်ပြေပါတယ်။အဲ့တော့ကိုက vlogger ဖြစ်ချင်တာလား video creator ဖြစ်ချင်တာလားအမောက်တခြားဗီဒီယိုမျိုးစားတွေကိုဖန်တီးချင်လားဆိုတော့ကိုကွဲပြပြသိဖို့လိုပါတယ်။ Okay ဒါလို့ဆိုလို့ရှိရင်တော့ဒါ vlog ဆိုတာဘာလဲဆိုတာကိုနားလည်ပြီးလို့ထင်ပါတယ်။ကျွန်တော်လည်းတစ်ခါတလေကြားလို့ရှိရင် vlog ရိုက်ပါတယ်။ဒါပေမဲ့တစ်ခါတကြားလို့ရှိရင်ကျွန်တော်ရိုက်တဲ့ video တွေက vlog မဟုတ်ဘဲနဲ့ review video တို့ tutorial video တို့ခြား video တွေလည်းဖြစ်နိုင်ပါတယ်။အဲ့တော့ video တိုင်းက vlog မဟုတ်ပါနဲ့ vlog တိုင်းကတော့ video ဖြစ်ပါတယ်။အဲ့တော့အားလုံးပဲကျေးဇူးတင်ပါတယ်။vlogging နဲ့ပတ်သက်ပြီးတခြား main point တွေရှိလို့ရှိရင်ကျွန်တော် comment နဲ့ဝင်ကြီးမင်းနေရပါတယ်။နောက်ပိုင်းလေးမှာလည်း vlogging tips and tricks တွေအကြောင်းကျွန်တော်ဆက်ပြီးတော့ပြောပါအောင်မယ်။အဲ့တော့ကျွန်တော် page ကို follow လုပ်ထားဖို့မေးပါနဲ့။ကျေးဇူးတင်ပါတယ်။နောက်ပြန်ပြောလေးကြပါမယ်။ Bye ။ကောင်းကင်ရရလား။